ကျွန်တော်တို့ဒီမှာခေါက်ဆွဲကြော်တွေလည်းပါပါတယ်။ဟုတ်ကဲ့အရင်ပြောပါတယ်အခုလိုမျိုးလိုအပ်နေတဲ့ ကျွန်တော်ဒီမှာခေါက်ဆွဲကြော်တွေလည်းပါပါတယ်။ဟုတ်ကဲ့အရင်ပြောပါတယ်အခုလိုမျိုးလိုအပ်နေတဲ့သူတွေဝယ်လှူရတာဆိုတော့လေအရင်ကိုပြောပါတယ်အခုလိုလှူရတယ်ဆိုတာဒါပရိသတ်တွေအားပေးလို့လည်းဒီလိုမျိုးလှူခွင့်ရတာဆိုတော့ပရိသတ်တွေရောပြီးတော့မြို့လူဒီထုတ်လုပ်ပြီးပို့ပို့အနေနဲ့တိတ်မှန်ကိုလည်းကျေးဇူးများကြီးတင်ပါတယ်။ ကျွန်တော်အနေနဲ့ကတော့ဒါပထမဦးဆုံးပဲလေ။ဟိုပထမဦးဆုံးရိုက်တဲ့ကားလည်းဖြစ်တယ်။ဒီလိုမျိုးပထမဦးဆုံးရိုက်တဲ့ကားမှာအောင်မြင်တယ်ပြီးတော့အဲ့လိုမျိုးဒီကားနဲ့ပဲအလူလေးတွေလှုပ်ရတယ်။ဒီကားနဲ့ပတ်သက်ပြီးတော့ပဲလက်ဆောင်လေးတွေရတယ်ဆိုတော့အဲကျွန်တော်အနေနဲ့ကတော့ဘာမှပြောစရာမရှိပါဘူး။ညာအားလုံးပြည့်စုံပါတယ်။ပြီးတော့ဒီလိုမျိုးအောင်မြင်တဲ့အတွက်ဒီပို့ပို့ အဲရတော့အရန်ပြော်ပါတယ်ဒါကလည်းဟိုဒါပရိသတ်အားပေးလို့ဟိုဒီလိုမျိုးကားအောင်မြင်တဲ့ကားအောင်မြင်တော့လေဒါမျိုးလေးဟိုပြန်ပြီးတော့ဒီလိုမျိုးလေးအဆောင်အမှတ်တရလက်ဆောင်ရတယ်ဆိုတော့အရန်ကိုဝမ်းတာပါတယ်ပြီးတော့ကိုတွေဟိုဟာပေါ့ ဟိုတိချာဟိုအများကြီးစူးစမ်းပြိုက်ထားတဲ့ကားလေးအခုလိုမျိုးအောင်မြင်ပြီးတော့ဟိုပြိသက်လက်ခံတဲ့ဟိုတိုက်နေတတ်တဲ့အတွက်လည်းအရန်အတိုင်းမသိပြောရတယ်ဟုတ်မှတ်တရကတော့ကျွန်တော်တို့ဒီခုနပြောသလိုရိုက်နေရိုက်နေတုန်းပဲဟိုကြားထဲမှာကျွန်တော်တို့ဟိုရိုက်လိုက်တဲ့ကတ်လေးတွေရှိတယ်အချို့ကလေးတွေဖြတ်လိုက်တာလေးတွေရှိတယ်ဟိုလေ
ဥပမာဆိုရင်ဟိုကောင်မလေးနဲ့ရဲရောင်နဲ့ပန်းချန်ထဲမှာစကားပြောနေတဲ့အခန်းဆိုရင်ရဲရောင်ခီးသွားနေလို့ကျွန်တော်နှစ်ယောက်တည်းရိုက်လိုက်တာရှိတယ်ပြီးတော့အစအနေပြန်ရိုက်အဲရဲရောင်ပြန်ရိုက်တော့တဲ့မှာအပြီးတော့သူ့ကိုခြိကန်နေမှာကျွန်တော်ကမနိုင်လို့မနိုင်လို့တိုင်ပတ်နေတာအဲ့လေးပြန်လို့ရတော့အမှတ်တရလေးပါနော်နောက်တော့ပြောကြပါဦးပထမဆုံးကအဲမချောအမြဲချီနေရတာချောချီပါလေအဲဘယ်လိုလဲချီရတာအင်းမောအင်းမောအင်းမောငါကဘာမှမလုပ်ဘူးဘာမှမပြောဒါအလုပ်လုပ်တာပြောချောလဲရှိတယ်ပြင်းသားမှာဟိုသူကလည်းအဲ့လိုမချီနဲ့ဟိုလိုချီဒီလိုမချီနဲ့ပြောနေတာတော့ကိုင်လိုင်းပြရအောင်ဟုတ်တယ်ဟုတ်တယ်အဝမတူလားချောကကိုအရေးချစ်တာဆိုတော့လေအမတူပါဘူးမတူပါဘူးဒါကကျွန်တော်တို့ဟိုးရင်နဲ့တည်နေတဲ့လူတွေပဲလေဘာမှမဖြစ်ဘူးမြို့ဘယ်လိုလဲမြင်လဲဟောနာဒါပြုတ်ဆောင်တဲ့အောင်နေလဲဟောဒါတွဲဖက်လုံးလုံးကဘာဘယ်လိုလေးရှိခဲ့လဲခုပေါ့တော့ဒီကနေ့ကကြည့်ဖြစ်လားဟုတ်ကျွန်တော်ကြည့်ဖြစ်ပါတယ်ကျွန်တော်ကအရင်နေ့ကလည်းကျွန်တော်ဟိုအိမ်မှာလည်းကျွန်တော်ဟိုရုပ်ရှင်တွေအများကြီးကြည့်တယ်မြန်မာကားတွေပေါ့နော်မြန်မာကားတွေကြည့်ရပြီး MRD ဘုတ်စီးရီးတွေလည်းကျွန်တော်ကြည့်ရဆိုတော့ကျွန်တော်တို့ကကြာပြီဗျာတည်နေတာတော့တည်ပါကျွန်တော်တို့တချင်းဆိုရဲသူတို့ကရိုက်တယ်ဒီတိုင်းပဲကျွန်တော်တို့တည်နေခရီးတွေလည်းအလူသွားဘူးတယ်ကျွန်တော်အလူတွေလည်းဟိုးရင်ကလေးကလုပ်ဘူးတာလည်းကျွန်တော်သွားဘူးတာတွေရှိတယ်ဆိုတော့သူ့ရဲ့အမှုပညာအကြောင်းပြောရမယ်ဆိုရင်ကျွန်တော်အနေနဲ့ကျတော့သူနဲ့ရှင်နိုင်ဝါကကျွန်တော်အရန်နှုတ်တယ်တည်ပါအဲ့တော့ဒါသူက experience အများကြီးရှိတယ်ဆိုတော့ကျွန်တော်အနေနဲ့သူ့ကိုသုံးသပ်နိုင်စွာမရှိဘူးဒါပေမဲ့ပရိသတ်တယောက်အနေနဲ့ကြည့်မယ်ဆိုရင်ဘယ်လိုပြောမလဲဟိုအရန်တော်တယ်အရန်ကောင်းတယ်ကျေးဇူးတင်ပါတယ်ကိုကြီးပြောပြီးပါဟမ်ကရမီလေးဆိုဟမ်မီလီလေးပြောပါတော့ကိုကိုပေါ့အမြင်လေးပေါ့ဒါသူရပထမဆုံးမှတ်တိုင်လဲဆိုတော့လေကိုနဲ့ကြတော့ရင်ထဲကလည်းဟုတ်တယ်ဟိုပြောလို့တိနေရလေးကြာပြီးရလို့ဖီးလေလေတူတူသွားဦးရဲဆိုတော့ဟိုတိတ်ပြီးတော့ညှိယူချင်မလို့ဒီတရုပ်ဆောင်တဲ့ချိန်မှာလေအကိုကဒီလိုမျိုးလေးညီမကဒီလိုမျိုးလေးလုပ်ချင်တယ်အဲ့လိုမျိုးဆိုညှိပြီးတော့တရုပ်ဆောင်ကြရဲဆိုတော့ဟိုဥပ္ပပါပဲတရုပ်ဆောင်ကလည်း stress မရှိဘူးเนาะသူအဲ့လိုမျိုးဆိုတော့အရန်အဆင်ပြေရဲကိုကနမီလီပြောတူမျိုးကိုရပထမဆုံးကားဆိုရင်အကွာအရန်ကိုစူးစားရပြီးတော့တဲလိုက်ကတေယုတ်ဆောင်ပိုင်းမှာအကွာအရန်ရှိတယ်ဆိုတော့လေအဆိုတော်ပိုင်းမှာကျကွာအောင်မြင်ပြီးသားဆိုတော့ဒါတေယုတ်ဆောင်ပိုင်းမှာကိုအခုဆိုအရန်အောင်မြင်လာပြီဆိုတော့နောက်ထပ်လည်းကွာအများကြီးအောင်မြင်အောင်ပါဟုတ်ကဲ့ပြီးရစနေပြပါပြောင်းပြောင်းပြန်ပြီးရုပ်ဆောင်ကရိုက်ခွင်းပြပါဆိုလဲချောရအောင်မှာဘယ်လိုလေးဘယ်လိုလေးချီပါရတယ်ဟုတ်ကဲ့ဆိုတော့အတွဲပေါ်အပြင်မှာပေါ့ဘယ်လိုလေးမြင်လဲဟုတ်အားကြလားအားကြရှိတာဟုတ်အခုနဲ့မနေ့ကမတော်လည်းအားကြရမလားအမြဲတမ်းအားကြဖို့ကောင်းတယ်လေချစ်ဖို့လည်းကောင်းတယ်မချောနဲ့ကိုလည်းအရန်နဲ့လိုက်တယ်အဲ့တော့အချီရဲ့စင်းဆိုလို့ရှိရင်အခုမတိုင်းတော့မချောဟဲ့ဘလုံးလုံးနေရလို့ရှိတယ်ညာရှိတယ်ပြောနေရဆိုအာဟောပေါ့အခုနဲ့မနေ့ကအရန်ချစ်ဖို့ကောင်းတယ်အားနဲ့ကြပါလေရှုံးခိုင်းမလုံးတော့အဲ့ကျွန်တော်နောက်လာမှာကျွန်တော်ကိုးလာပိုင်းနဲ့ဆက်လာပိုင်းမှာစိတ်ထိုးလို့ဖို့ရှိပါတယ်ကျွန်တော်နာမည်ကြီးဆိုတော်ရဲ့ဝမ်းမရှိုးနှစ်ခုလောက်လုပ်ဖို့ရှိတယ်ကျွန်တော်လောစီရတော့ခဏဆောက်ရပါတော့ဆယ်လာပိုင်းအကူလာပိုင်းစားလို့ပါပြန်ပြီးတော့ဒါပြန်စားတည်ရမလို့ရေခုံတယ်လေးပေါ့ဟုတ်ရှုပ်ဝဲတော့ကျွန်တော်တို့ကပြေးလိုက်ပြောရှုပ်ဝဲပြောတော့ကြာရေခုံပါရေခုံတာကတော့ဘယ်ပဲလဲလားလူရှင်ကယုံတင်ရင်လဲရေခုံရတာပဲလူရှင်ကတော့ယုံတင်ရတာကိုကြီးစားစီအဖြေရတယ်လို့ပဲဟုတ်ကဲ့ဘာလို့ဆိုဟိုအိတ်ကယုံကြည်မှလာမယ်ကျွန်တော်တို့ကယုံရှင်ကတော့ယုံတော့ကြနေမနဲ့ယုံတင်ရင်ကျွန်တော်တို့ကဝင်မေးရတယ်ဝင်မေးလို့ကျွန်တော်တို့ကကိုကိုကိုပြန်ပြန်တာပေါ့နော်ရှေ့ကဘယ်လောက်ရခဲ့နောက်ကဘယ်လောက်ရမလဲအဲ့မှာဟို pressure ရဲများဟိုဝင်ဝင်ကမကောင်းရင်ကျွန်တော်တို့တော့စိတ်တကြအဲ့ဒါမပြောနဲ့ဘာပဲပြောကိုကကိုအဲ့ဒါကိုကိုပြန်ပြန်နေတဲ့အောင်မြင်နေတဲ့အဲ့လိုမျိုးအများကြီးပေါ့လေ UMO ကြီးတဲ့ပြည်သက်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်ဒါကျွန်တော်တို့ဒီဘက်မှာလာရောက်ကြည့်ကြည့်ပေးတဲ့ဒါတွေကိုချို့ရင်းရောင်တို့နေဝင်းတို့မင်းသားအနေနဲ့လက်ခံပေးတဲ့လူအားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဒီလိုအားလုံးလာပြီးအားပေးတဲ့အတွက်ဒီကမီဒီယာဆရာဆရာမတွေရောဒီပါဝင် UMO ဘက်ကအားလုံးကူညီရတယ်ဒီမှာရှိတဲ့တောင်းတကောင်ကလူတွေလှုပ်ပြတာပါဒီနေ့မှကကျွန်တော်လူနိုင်အောင်စူးစမ်းပါမယ်နောက်နောက်ကျွန်တော်တို့ရုပ်ရှင်ကားတွေပဲပြပြလူပြည်တဲ့ပတ်သက်တဲ့အခွေတွေပဲပြပြရွှေတွေပြလာအောင်အားပေးကြပါအောင်လို့အဲ့ကြတဲ့ထပ်ပြီးစုံညီပါတယ်ဒီနေ့မှကထပ်လူချင်ပါသေးတယ်ကျေးဇူးများကြီးတင်ပါတယ်အားလုံး